ကျတနီစည်းရုံဟာမျိုးပွားမှုဆိုင်ရာဝန်ဆောင်မှုတွေကိုထူပြတဲ့ထိုင်းနိုင်ငံရဲ့ထိပ်တန်းစည်းရုံတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့25နှစ်ကျော်ကစတင်တည်ထောင်ခဲ့ပါတယ်။နောက်ဆုံးပေါ်အသိဉာဏ်ဆုံးဤပညာတွေနဲ့ကုသပေးလျက်ရှိပါတယ်။ရရှိနိုင်တဲ့ကုသမှုနဲ့ဤပညာတွေကတော့ဖန်ပြွန်တည်ပြုလုပ်ခြင်းတောက်ကောင်အားမမျိုးဥတွေတို့ထိုးသွင်း၍တည်အောင်စေခြင်း၊ကောင်းသောတောက်ကောင်အားရွေးချယ်၍တည်အောင်စေခြင်း၊တောက်ကောင်အားတအိမ်တွင်းတို့ထည့်ပေးခြင်း၊ခန္ဓာကိုယ်တွင်းမှတုပ်ရည်ဆုပ်ယူခြင်း၊တည်အားတအိမ်တွင်းတို့မထည့်မီမျိုးရိုးပိစားဆစ်ဆေးခြင်း၊တအိမ်မှန်ပြောင်းဖြစ်ဆစ်ဆေးခြင်း၊ပေါဥခဲထားပေးခြင်း၊တည်သားခဲထားပေးခြင်း၊တောက်ကောင်ခဲထားပေးခြင်းစတဲ့နောက်ဆုံးပုံဤပညာတွေကိုကျတနီစေယုံရဲ့ကျွမ်းကျင်ဆရာဝန်များ၊ဒုနာပြုများ၊တရေသားပညာရှင်များ၊မျိုးရိုးပိစားပညာရှင်များပူးပေါင်းဆောင်ရွက်ပေးပါတယ်။ကျတနီစေယုံရဲ့ကိုပိုင်ဤပညာတွေကလည်းကုသမှုကိုပုံမှန်တည်ရောက်စေပါတယ်။ကုသမှုတစ်ခုလုံးအတွက်အစိမ့်တက်ခွဲခန်းများထားရှိထားပါတယ်။ကျတနီစေယုံဟာရှေ့တောင်အရှမှာပထမဦးဆုံး USA ကဂျီစီအိုင်လက်မှတ်နဲ့ဩစတြေးလျက RDAC လက်မှတ်ရထားတဲ့စေယုံတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့25နှစ်ကျော်အစားခဲ့ရာနေ့ကျတနင်းစေးယုံဟာယခုဆိုရင်ထင်ရှားကျော်ကြားတဲ့စေးယုံတစ်ခုဖြစ်ပြီးကလေးတောင်းချီကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပါပြီ။ကျတနင်းစေးယုံဟာစစ်မှန်တဲ့ပျော်ရွှင်မှုကိုပေးစွမ်းနိုင်ကြောင်းမိဘတွေကတက်တီထွန်နေပါလေရှင်။သိသိသိချင်းနော်3900002006ကိုဆက်သွယ်နိုင်ပါလေရှင်။ Viber တို့မှ Messenger အနေနဲ့ဆက်သွယ်နိုင်ပါလေရှင်။